ပေါ်စားလေ့ကျင့်ရေးအစီအစဉ်တွေကိုပြန်လည်ပြုလုပ်နိုင်နေပြီဖြစ်တဲ့ကျွန်တော်ရဲ့တိုက်စင်မှုခရစ်စတိုဖာအန်ခန့်ခုယာဒီမစတင်ခင်အချိန်တုန်းကချယ်ဆီပရိသတ်တွေစောင့်မျှော်ကြည့်ရှုလိုကြတဲ့သွင်းကုန်းနဲ့ပတ်သက်ပြီးချယ်ဆီအားကိုးရလိမ့်မယ်လို့ယုံကြည်ထားတဲ့ဇာသမားတဦးကတော့ခရစ်စတိုဖာအန်ခန့်ခုပဲဖြစ်ပါတယ်အားလုံးသိကြတဲ့အတိုင်းချယ်ဆီတင်ဟာသွင်းကုန်းရဖို့နဲ့ပတ်သက်ပြီးနောက်ပိုင်းနှစ်တွေမှာအတော်လေးရုန်းကန်နေခဲ့ရတာဖြစ်ပါတယ်အထူးသဖြင့်ချယ်ဆီရဲ့အားနည်းချက်တွေကိုထောက်ပြပါလို့ဆိုလိုက်တာနဲ့တိုက်စစ်ကအဆုံးသတ်ပိုင်းအားနည်းမှုကိုအမြဲတမ်းထောက်ပြရလိမ့်ရှိပါတယ်တခါတလေမှာဒီလိုမျိုးတိုက်စစ်ရဲ့အဆုံးသတ်ပိုင်းအားနည်းလွန်မှုတွေကပဲချယ်ဆီကိုအတော်လေးဒုက္ခရောက်ရှိစေပါတယ်ဒီပြဿနာကိုဖြေရှင်းဖို့ချယ်ဆီအသင်းဟာအမြဲတမ်းကောင်းခဲရလိမ့်ရှိတတ်ပါတယ်ပရိသတ်တွေမကြာခဏပြောဆိုလိမ့်ရှိကြသလိုမျိုးဒီဒီဒရောဘာနဲ့ဒီယိုဂိုကော့စတာနောက်ပိုင်းချယ်ဆီအသင်းရဲ့တိုက်စစ်မှုအခမ်းအနားဟာမိမ့်မိန်လို့နေခဲ့တာကြာပါပြီကြားထဲမှာတိုက်စစ်မှုတွေခေါ်ယူပြီးဖြစ်တင်းခဲ့တာတွေရှိပေမဲ့ထင်သလောက်ခီးမပေါက်ခဲ့ပါဘူးဒီပြဿနာတွေကိုဖြေရှင်းဖို့ချယ်ဆီဟာအပြောင်းရွှေ့ဈေးကအတွင်းဇာသမားတဦးကိုရှာဖွေခဲ့ပါတယ်သူကတော့အဲ့ဒီအချိန်က Leipzig နဲ့အတူပုံစံကောင်းတွေပြသနေပြီးတစ်ချိန်က Paris Saint-Germain ရဲ့ကစားသမားဟောင်းလည်းဖြစ်ခဲ့တယ်လို့အဆုံးသတ်ပိုင်းစွန့်ရင်မြင်မာတဲ့ကစားသမားဟူ၍နာမည်ကြီးနေတဲ့ Christopher Nkunku ပဲဖြစ်ပါတယ်preseason မှာဆိုရင်လည်း Christopher Nkunku တယောက်နီးပြ Mauricio Pochettino ရဲ့လက်အောက်မှာရေးပါတဲ့ကစားသမားတယောက်အဖြစ်ကစားခဲ့ရပါတယ်။သို့တော်လည်းမမျှော်လင့်မဲ့ preseason ရဲ့ American Tour အပြန်ကစားတဲ့ Borussia Dortmund အသင်းရဲ့ပွဲစဉ်မှာတော့ကစားသမားဟာ injury မိခဲ့ပါတယ်။ Christopher Nkunku ရခဲ့တဲ့ injury ဟာပြင်းထန်ခဲ့တာကြောင့်လနဲ့ချီပြီးအနားယူရမယ်လို့စစ်စစ်ချက်တွေကတည်ပြုခဲ့ပါတယ်။ကနဦးစောင်းရသည့်အပြောင်းအလဲကာလတွေအထိကြံမြင့်လိုက်မယ်လို့မျှော်မှန်းခဲ့ကြပါပဲ။ကံကောင်းစွာနဲ့ပဲချယ်ဆီရဲ့လေ့ကျင့်ရေးအစီအစဉ်အချို့မှာခရစ္စတိုဖာအခန်းကူတယောက်ပြန်လည်ပါဝင်နိုင်နေတာကိုတွေ့ရပါတယ်။ချယ်ဆီသင်းရဲ့ဆေးဖွဲ့တာဝန်ရှိသူတွေကလည်းခရစ္စတိုဖာအခန်းကူဟာမျှော်လင့်ထားတဲ့ကာလထက်စောပြီးနိုဝင်ဘာလအတွင်းကစားမဲ့ပွဲစဉ်တွေမှာကိုချယ်ဆီသင်းတို့ပြန်လည်ကစားပေးနိုင်ဖို့အလားအလာရှိတယ်လို့ဆိုကြပါတယ်။လက်ရှိမှာချယ်ဆီသင်းအနေနဲ့လည်းနိုင်ပွဲအချို့ပြန်လည်ရရှိထားနိုင်ခဲ့ပြီးတိုက်စစ်မှာလည်းအပြိုင်ဆိုင်လေးတွေရှိလာခဲ့ပြီဖြစ်ရာခရစ္စတိုဖာအန်ခန့်ကူတယောက်ပြန်လာနိုင်ခဲ့မယ်ဆိုရင်တော့ချယ်ဆီရဲ့တိုက်စစ်အစုဖွဲ့ဟာအတော်လေးအင်အားတောင့်တင်းလာမယ်လို့ယူဆနိုင်ပါတယ်ကျွန်တော်လည်းခရစ္စတိုဖာအန်ခန့်ကူကိုချယ်ဆီသင်းရဲ့တိုက်စစ်မှာမြင်တွေ့လို့နေပါပြီအန်ခန့်ကူက preseason တွေမှာလည်းချယ်ဆီသင်းနဲ့အတူကောင်းမွန်တဲ့ခြေစွမ်းတွေကိုပြသထားနိုင်တယ်လို့ချယ်ဆီသင်းအားကိုးရမယ့်ကစားသမားတယောက်အဖြစ်မျှော်မှန်းရတာပဲဖြစ်ပါတယ်ပရိသတ်တွေအနေနဲ့လည်းခရစ္စတိုဖာအန်ခန့်ကူနဲ့ပတ်သက်ပြီးကိုယ့်ရဲ့အမြင်လေးတွေရှိလို့ရှိရင်အောက်က comment တွေမှာလာရောက်မှတ်ချက်ပေးဆွေးနွေးသွားလို့ရပါတယ်။ International Break ပွဲစဉ်လေးတွေကြောင့်ပွဲစဉ်တွေရထားထားတဲ့အတွက်ဒီလိုမျိုးအစီအစဉ်လေးတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ခင်ဗျာ။